Minglaba, Yoshin Channel Ligani Pian Lai Chuzu Lai Pari. Digani Maro Preda Dodo, Naran Sashi Kuni Ga Thwat Shi Gere, Savio Sachi Sure Sakali Go Tin Sa Pi Dwa Ma Phit Pari. ဒီဇလိုင်းအစမှာတော့ခီးတဲ့ရေတစီကတောတောင်ကြားထဲမှာပတ်မောင်းကွင်းနေတာကိုတွေ့ရပါတယ်။ကာဘော်မှာတော့ခီးတဲ့ရေတွေကအာရုံဆိုတဲ့လူတယောက်အကြောင်းပြောဆိုနေကြပါတယ်။အန်အိုစီကောင်းတာကခီးတဲ့ရေကတင်းနီးနီးနဲ့အာရုံနဲ့ဆက်သွယ်နေကြတာပါ။သူတို့လည်းအဲ့ဒီဖြစ်ရအတွက်အန်တင်းနေတော့မှာပဲဘတ်စကားကတောင်ကြားလမ်းကနေအရှိန်လွန်ပြီးပြုတ်ချသွားပါတော့တယ်။ဒီကားထဲမှာတော့အဓိကဆက်ဆောင်ဖြစ်သူ
ဖန်ကရက်ကလည်းသူမွေးလာကလေးကသူ့ရဲ့ဘဘဟာအလွန်ထူးခြားစမ်းကြဲစွာပြုမှုခဲ့တဲ့အကြောင်းရှင်းပြပါရယ်ဖန်ကရက်တယောက်ကလေးဘွားကိုပြောပြတဲ့အချိန်မှာတော့မိသားစုဆရာဝန်ဖြစ်တဲ့ရာဂျန်ကအမွာဘူးလေးရဲ့ထူးခြားဖြစ်အကြောင်းကိုမိဘတွေကိုရှင်းပြနေပါရယ် ဖန်ကရက်ရဲ့အမေဟာအမွာဘူးကိုဝင်ဆောင်တဲ့အချိန်မှာပဲဆရာဝန်ကသူ့ကလေးရဲ့အခြေအနေကိုရှင်းပြနေခဲ့တာပါဖန်ကရက်ရဲ့ဘေဘလာမှာနောက်ကလေးရဲ့နူရိုနီပေါင်းဆက်ပါဝင်နေတယ်လို့လည်းပြောလာပါတယ် ဒီလိုနဲ့ကျေတရပတ်အကြဖန်ကရက်မွေးဖွားပြီးတဲ့အခါမှာတော့သူမိဘတွေလည်းဖန်ကရက်ကိုအတော်လေးချစ်ကြပါတယ်နောက်ထပ်အမွာရဲ့ဝိညာဉ်ကဖန်ကရက်ရဲ့ဘေဘလက်မှာရှိတယ်လို့သူအမေသိကြတဲ့ကဖန်ကရက်ရဲ့ဘေဘလက်ကိုလည်းသူ့ရဲ့တားတယောက်လို့ဆက်ဆံပြီးသူ့သားကိုချစ်တယ်လို့ပဲချစ်တဲ့အကြောင်းလည်းဖော်ပြခဲ့ပါတယ် ဒီလိုနဲ့သူဟာတန်ရာရီတက်တာလာတဲ့အချိန်မှာတော့ဖန်ကရက်ကသူ့အလုပ်ဖြစ်တဲ့ကျော်ညာဒရိုက်တာအလုပ်ကိုပြန်ပြီးလုပ်ဆောင်ခဲ့ပါတယ်။သူဟာအာတစ်ဆိုတဲ့ကျော်ညာကုမ္ပဏီတစ်ခုကိုလည်းပိုင်ဆိုင်ပြီးသူ့ရဲ့တငယ်ချင်းကီတူနဲ့တီနာလီတို့နဲ့အတူအလုပ်လုပ်ရင်းနေထိုင်ကြပါတယ်။ဒီလိုနဲ့တနေ့မှာတော့ဖန်ကရက်နဲ့တီနာလီတို့ဟာအလုပ်ကိစ္စနဲ့သူတို့ရဲ့ဖောက်တယ်တွ
ကိုမြင်မြင်ချင်းဆွဲလန်းသွားတာပါနောက်တနေ့မှာတော့ချီတာကိုနောက်တစ်ချိန်စကားသွားပြောပြီးသူ့ရဲ့ဘဲဘက်လက်ကအော်တိုမက်တစ်ကလေးချီတာရဲ့နောက်ကြောကိုပိတ်ရိုက်လိုက်ပါတော့တယ်ချီတာလည်းအဲ့ဒီအပြုတ်မှုကြောင့်ဆိတ်ဆိုးသွားပြီးဗန်ဂရက်ကိုကြောင်းကြီးကြောင်းကသွားခေါ်ရတာပေါ့ရုံးကမှာတော့ဗန်ဂရက်လည်းသူ့ရဲ့အမှားအတွက်တောင်းပန်လိုက်ပါတယ်ချီတာကိုလက်ဆွဲခေါ်ကသူ့ရဲ့အတွင်းမှုကိုလည်းပြောပြပြီးတောင်းပန်ပါတယ်ဒီလိုနဲ့အပြင်ဘက်မှာတော့ဗန်ဂရက်ကသူ့ရဲ့ဘဲဘက်လက်ကိုပြပြီးအမျိုးမျိုးပြောဖို့ကြိုးစားပေမဲ့ချီတာကသူ့ကိုဟာတာလုပ်နေတယ်လို့ထင်ပြီးဆိတ်ဆိုးပြီးထွက်သွားတာပေါ့ဒီလိုနဲ့ဇယ်ဝင်ကရဲ့နောက်တစ်ခါမှာတော့ဗန်ဂရက်တယောက်ကြောင်းထဲကကောင်တွေကချီတာကိုနှောက်ယှက်တဲ့အကြောင်းကြားပြီးထားပြီးထွက်သွားပါတယ်အဲဒီနောက်ဆော်လေးတွေကိုလိုက်နောက်ရှက်တဲ့သူတွေကိုလည်းတိုင်းကွက်မျိုးစုံကျွေးလိုက်ပြီးချီတာလည်းဗန်ဂရက်ကိုကြိတ်ချွေသွားတာပေါ့ဗန်ဂရက်လည်းအောင်းနိုင်သူပြီးပြီးပစိုးလေးတကားကိုပြောတဲ့အချိန်မှာတော့ချီတာဟာမီးစိမ်းပြလိုက်တဲ့အတွက်ဗန်ဂရက်တယောက်ပြောသွားခဲ့ပါတယ်အဲ့လိုနဲ့နောက်တစ်ချိန်မှာတော့ချီတာနဲ့ဗန်ဂရက်တို့အေးအေးဆေးတွေးဆောင်ကစကားပြောနေကြပါတယ်ချီတာကသူ့အပေါ်ထားတဲ့သူမရဲ့ခံစားချက်တွေကိုပြောပြတဲ့အချိန်မှာတော့ဗန်ဂရက်ကပြုံးပြီးပြီးဖြစ်သွားတော့မှာပဲသူ့ရဲ့အမစီကနေအရေးတကြီးဖုန်းဝင်လာခဲ့ပါတယ်သူလည်းဖုန်းပြောလို့ပြီးတဲ့အခါမှာတော့အိမ်ခဏပြန်ပြီးချီတာသူ့စီပြန်လာမယ်လို့ပြောကထွက်သွားခဲ့ပါတယ်။အဲ့ဒီအကြောင်းတွေကိုချီတာကသူ့ရဲ့တငယ်ချင်းကိုပြောပြနေခဲ့ပြီးဗန်ဂရက်ပြန်လာတာ6နှစ်ကျော်မှသူနဲ့အခုအခါပြန်ပြီးတွေ့တဲ့အကြောင်းလည်းပြောပြနေပါတယ်။ပြီးတဲ့အခါမှာတော့ဗန်ဂရက်နဲ့ကီတူတို့တွေ့ကြပြီးသူ့ကုမ္ပဏီအတွက်ကြော်ညာရိုက်ဖို့အကြောင်းလည်းပြောနေပါတယ်။ဒီလိုနဲ့ကြော်ညာရိုက်ပြီးတဲ့နောက်မှာတော့ချီတာကဗန်ဂရက်ရုံးခန်းစီလာပြီးရင်းနှီးမြှုပ်နှံသူတွေကသူ့တို့ကြော်ညာကိုသဘောကျတဲ့အကြောင်းအသိပေးလာပါတယ်။သူမှလည်းဗန်ဂရက်တို့ကိုဂုဏ်ပြုလိုက်ပြီးနယူးယောက်ကကမ်ပိန်းတစ်ခုအတွက်ကြော်ညာရိုက်ဖို့အတွက်သူတို့ကိုလည်းကန့်လန့်တဲ့အကြောင်းပြောလာပါတယ်။ဒီလိုနဲ့ဇကာရဲ့နောက်တစ်ခါမှာတော့ချီတာနဲ့ဗန်ဂရက်တို့အဖွဲကြော်ညာရိုက်ဖို့အတွက်နယူးယောက်ကိုရောက်လာခဲ့ကြပါတယ်။ညနေပတ်မှာတော့ကြော်ညာစရိုက်ကြပြီးတဲ့အခါမှာတော့ပင်လယ်ဘေးမှာဗန်ဂရက်နဲ့ချီတာတို့နှစ်ယောက်အတူတူအချိန်တွေကုံဆုံးနေခဲ့ကြပါတယ်။ဒီလိုနဲ့နောက်ဆုံးမှာတော့ဗန်ဂရက်ကလွန်ခဲ့တဲ့6နှစ်တုန်းကသူ့ပြန်မလာခဲ့တဲ့အတွက်ချီတာကိုတောင်းပန်လိုက်တာပေါ့။အစမှာတော့ချီတာဟာစိတ်ဆိုးနေပြီမဲ့ဗန်ဂရက်ရဲ့အဖေရုတ်တရက်တေးဆုံးသွားပြီးသူ့ရဲ့အမလည်းမင်္ဂလာဆောင်သွားတဲ့အကြောင်းသိရတဲ့အခါမှာတော့သူမလည်းစိတ်ပြေသွားခဲ့ပါတယ်။ကနာကြမှာတော့ဗန်ဂရက်ကသူမကိုတွေ့ဖို့အကြောင်းကိုပြန်လာခဲ့ပြီးမြဲသူမကိုရှာမတွေ့တဲ့အကြောင်းလည်းပြောလာပါတယ်။သူမစီဆက်သွယ်ဖို့ကြိုးစားပြီးမြဲသူမရဲ့ဖုန်းနံပါတ်ကိုလိမ့်ဆော်ကိုဘာမှမသိရတဲ့အကြောင်းမှာထပ်ပြီးပြောလာပါတယ်။နောက်ဆုံးမှာတော့သူမကိုအခုထိချစ်နေသေးတဲ့အကြောင်းမှာထုတ်ဖော်ပြောပြလိုက်ပါတယ်။သူရဲ့ကုမ္ပဏီနာမည်ကိုလည်းချီတာနာမည်ကိုပြောင်းလိုက်ပြီးဝဏ္ဏစကားလုံးနဲ့မှဲထားတာပဲဖြစ်ပါတယ်။ချီတာဟာလည်းနားထောင်ပြီးသွားတဲ့အခါမှာတော့သူ့ကိုအယမ်းချစ်တဲ့အကြောင်းသိသွားပြီးဗန်ဂရက်ကိုတင်းကျပ်စွာဖတ်ထားလိုက်တာပေါ့။ဒီလိုနဲ့ဇကာရဲ့နောက်တစ်ခါမှာတော့ဗန်ဂရက်တို့အဖွဲ့အိန္ဒိယကိုပြန်လာပြီးပြင်ဆင်နေကသူမရဲ့တူမဟာလက်ရှမီနဲ့ဖုန်းပြောနေခဲ့ပါတယ်။
ဖန်ကရက်လည်းနောက်ကြမှာရောက်လာတဲ့အတွက်တူတူမကိုတောင်းပန်လိုက်ပြီးနောက်တစ်ခါတယောက်ထဲမှထားခဲ့ဘူးလို့တူမလေးကိုလည်းပြောလိုက်ပါတယ်။နောက်တနေ့အိမ်ပြန်ချိန်မှာတော့သူတို့ရဲ့အိမ်မီလောင်ပျက်စီးနေတာကိုအံ့အသင့်စွာပဲတွေးလိုက်ရပါတော့တယ်။သူလည်းဘာတွေဖြစ်ခဲ့တယ်လဲဆိုပြီးလူတွေကိုလိုက်မိတဲ့အချိန်မှာတော့တနာလီကရောက်လာပြီးတန်ခွေပောက်ကွဲမှုကြောင့်ဖြစ်ကသူရောက်ဖာနဲ့သူရဲ့တ
ဖန်ကရလေဒီသတင်းကြောင့်ဝန်နယ်ပလက်ဖြစ်ပြီးစေယုံသွားကသူ့အမနဲ့တွားတွေ့ရဖို့စေယုံမှာတော့ဆရာဝန်ကသူ့အမရဲ့ကောင်းမတန်းရအပြင်းထန်ရသွားတဲ့အတွက်ပဲသူမမှန်ညာတွေပြန်ရဖို့ဂရုတစိုက်စောင့်ရှောက်ပေးကြဖို့ကိုလည်းဖန်ကရကိုပြောပြလာပါတယ် ဂျိုဒီရဲ့တိစုံမှုကြောင့်ဘန်ကရက်တရားဝန်ထဲမှုတွေကြီးစွာဖြစ်နေခဲ့ပြီးဘသူနဲ့မှလည်းအပြောဆိုမလို့မဆက်ဆံပဲနေခဲ့ပါတယ်။တစ်ချိန်လုံးနဲ့သူ့ရဲ့တူမာနဲ့ပျော်ရွှင်စွာဖြတ်တန်းခဲ့တဲ့အမှတ်တရားတွေကိုပြန်လဲမြင်ရောင်းရင်းစိတ်ပိုင်းဆိုင်ရာပါထိခိုက်လာပါတော့တယ်။ဒီလိုနဲ့တနေ့ဘန်ကရက်တရားရုံးငန်းထဲမှာရှိနေတော့ချီတာရောက်လာပြီးသူနဲ့ညစာတူတူစားဖို့ပြောလာပါတယ်။
ဒီလိုနဲ့ရက်စကန်ကိုသွားတဲ့လမ်းမှာတော့တေးယောက်ကသူ့ရှိကကားကိုတန်ကျွန်းနဲ့ချပြီးဘိန်းပောင်းလောက်ခဲ့ပါတယ်။ ဒီလိုနဲ့ယက်စကန်ကိုသွားတဲ့လမ်းမှာတော့တေးယောက်ကသူ့ရှိကကားကိုတန်ကျွန်းနဲ့ချပြီးဘိန်းပောင်းလောက်လိုက်တာဖန်ကရလေကားတွေကထွက်ကြလာခဲ့ပါတယ်။ကြီးတဲ့အခါမှာတော့သူ့စီကိုဖုန်းတစ်လုံးဝင်လာပြီးအာရုံဆိုတဲ့လူတယောက်ကသူ့ရဲ့ဒူမမဟာလက်ရှိမသေးပဲသူတို့ကိုပြန်ပြီးဆွဲထားတဲ့အကြောင်းလည်းပြောပြလာပါတယ်။ဟုတ်ပါတယ်။အာရုံကစရိတာဗီရဲ့အိမ်ကိုပေါက်ကွဲအောင်သူ့လုပ်လိုက်တာဖ
ဖန်ကရက်ချီတာနဲ့ကီတူရိုရဲ့ရဲစခန်းကိုထွက်လာပြီးဒီအကြောင်းရင်းတွေကိုတိကျပြောပြပါရစေ။ နောက်တနေ့ဖန်ကရက်ချီတာနဲ့ကီတူရိုရဲ့ရဲစခန်းကိုထွက်လာပြီးဒီအကြောင်းရင်းတွေကိုတိကျပြောပြဖို့ရဲအရာရှိကိုမေးပါရစေ။အဲဒီအချိန်မှာပဲနောက်ရဲအရာရှိကသူတို့ကိုအခန်းထဲခေါ်သွားတဲ့အချိန်မှာပဲသူတို့ကိုလောင်ပြောင်းတဲ့ပုံစံလုပ်ခဲ့ပါရစေ။တရားမျှတမှုကိုနှစ်သက်တဲ့သူ့ရဲ့ဘယ်ဘက်လက်ကလည်းအော်တိုမက်တီကယ်လီရဲအရာရှိရဲ့ခေါင်းကိုကိုင်ပြီးစပွဲနဲ့စောင့်လိုက်ပါတော့တယ်။ချီ
Peter လို့နာမည်ပေးထားတဲ့အကြောင်းပြောပြလာပါတယ်။မကြာခင်မှာပဲသူ့ရဲ့အမိကိုတာနှစ်ယောက်စလုံးကအသက်ရှင်စေခြင်းနဲ့အကြောင်းပြောပြပြီးဖန်ကရလေးဆုံးဖြတ်ချက်တစ်ခုချလိုက်တာပေါ့။တစ်ချိန်ထဲမှာပဲကီတူကဖုန်းနံပါတ်ကိုခြေရခံပြီးပြန်ပြီးဆွဲတဲ့နေရာကိုရှာဖို့စူးစမ်းနေပါတယ်။ သူရှာတွေ့သွားတဲ့အချိန်မှာတော့အာရုံကဖန်ဂရက်ဖုန်းနံပါတ်ကိုတုံးပြီးဆက်တဲ့အကြောင်းအာအသင်စွာသိလိုက်ရပါတယ်။နောက်တော့အာရုံကနီးပညာကိုတုံးပြီးဖုန်းနံပါတ်အတူလောက်ကသူ့ဖုန်းနံပါတ်နဲ့သူ့ကိုပြန်ခေါ်ခဲ့တာဖြစ်ကြောင်းဖန်ဂရက်သဘောပေါက်သွားတာပေါ့။ဒီလိုနဲ့ဇကာရဲ့နောက်တစ်ခါမှာတော့ဖန်ဂရက်ကသတိမေးနေတဲ့သူ့အမဆီသွားပြီးဇကာကိုပြောနေတော့မှာပဲအာရုံဟာဖုန်းဆက်လာပြီးလိ
Razi Jula Bule Piola Bari. Eri Namaro, Fangradia, Pudayango Jautuare, Chimaro, Takutiaga, Tuye Eko, a little bit topi bari. Fangrele, Takuna, Labi, Pamiga, Pounam Loloni, Domabe, Aronga, Editoko, Lupi, Lai Lupio, Edward Lupi, Layavari. Pire Namaro, Aronga, Tusigo, Sangamane, Jaulabu, Piola Bari. Fangrele, a Yamoni, Jeribu Pautaka, Tuayameniago, Lashau Tuage Bari. Eri Chain Casuaneve, Fangratama Jirema, Sikatare, Champ Piola, B, Mini, and Nenge Jaino, A Mocha, Tuali Melu, Aronga, Piola Bari. Dilone Fangra Ebiodaro, Bebele, Nuzo Mujan Pianulabi, Lamboga, Liasi Bosiga Suarego, so you like Bari. Tajame Tuma Suare Yalabi to Tuameniago Amantine Satuakerabo, Tune Manimo Maro, Aronga Luti on a Rutugo Sonida, Tula Yavare. Eri Chemave Fangradia, Sayja Muilabi, Lantua in Jaya Lavare. Now so Maro, Aron Shemayakimabe Mibimo, Mimio Tavaro Rain. Now Nimaro Fangratia to a young anima to Mimio Doreniago Amatalo between a genego Pio Pianibari. Tule Aron Corenia Machi as a glonigo bounce of Mibonganiarigo Portonibari. Shoti a cargo tria libi, trauma, catarare, surago tula yavari. Kaye Mambo Maro Fangratia Nasati Surenamago Gila Bari. Namago Shatu Tabide Namaro Tiaga to a gango jaita cana yavari. Eri Chemave, Sangangazi, Lungayo Jaulavi, Fangrago, Chipu, Lopemie, Fangra Bebel at the Patene, Sangego, Livomia, Miapila Nangevari.
နောက်တစ်ယောက်ကိုလည်းအုတ်ထုတ်ကိုရောင်ထိုးလိုက်ပြီးအကုန်လုံးကိုဖောင်းနှိုင်းကြွေကတမပီးလိုက်ပါတော့တယ်အဲဒီနောက်ယုံကမာတော့ဗန်ဂရက်တရားသူ့ရဲ့လက်ကိုကြည့်နေပြီးသူတို့အဖွဲ့မျိုးပုံရဖို့စူးစမ်းရှာနေတော့လက်ကအယောက်ကကိုကိုင်းမြောက်လိုက်ပါတယ်သူရဲ့ဘယ်ဘက်ကလည်းအယောက်ကကိုလေးပေါ်မြောက်လိုက်တဲ့အချိန်မှာပဲပြန်ပြီးဆွဲမှုနဲ့ဘယ်ကတိမ်မမှုအကြဆက်နွယ်မှုရှိအကြောင်း
akhat tu ini zeba. Tiga senza biri nama ro internet hega mingla akhan agu mimi aron jo piara rigo teri yadwa bare. Ho bare. Longer ini tu icarong aron dia sari davi o jubo mingla wego jau lagi raba. Tapi me sari davi gat cari agu cini retwe bangkraka tu amagu kunyibi mingla wega ni kotok tua bare. Tido aron le terutami piau tua retwe mingla wema asya yadwa lagi rabo. Di ipi piagu aron dia mimi nai pibi bangkraku piane lesa cini raba. Nado bangkra le aron apesi go tabi aron aku dini ni agu tabi mige bare. Tuga piau piau bunyeng bime nausong ceng tu ya tagu tuirunga tuba gu asya yang dokere luna sada ugu tapu asizin chan dia cang piau la bare. Eri ceng mabe aron siga fawun labi tuma ine ma pungtang pau kuyang dokere tu pide cang gu le shim piau la bare. Selain ye naur kiam maro sari davi ne aruru siga piau ni jabi davi ga tu ye mau ni aslo kana gu kure ma shi de cang tu piau la bare. Tu ye mau bangkra yau labi tuma gu ke ma pide cang le aron gu teri pilai dabo. Tepamale Mahalachmi Dumali Chaide Ayarigo Fangratia Pian Tui Nige Bare Arunle Mahalachmi Taundare Ayari Mandamia Lopi Nain Elu Pio Nige Rabo Arunye Nyabela Yang Diaga Lachmi Chaide Jigemo Saitwabi Jigemo Webi Apiamaro Fangraga Tui Anaukani Nayong Kanlai Lage Bare Erina Tulayong Dukugu Tuare Chimaro Tumago Desaka Ampie Panara Gu Tui Laya Bare Arun Si Miao Kimaro Fangratia Arun Lurigo Tui Bi Pau Nain Cui Gere Rabo Aron luri agolong kaisa chobi de namaro aron si yaw labi paunan shay jui baro re. Eri chay mabay Mahalachmi po labi fangra namegu ko lai dabo. Fangra tiyaw ayong luwe toa chay maro aron ye shay na charigo kanyabi chanmi mo leh cha doa baare. Ye ji de chay ma tuye si ye sure atayme tuye nyi pietu bebe laga aswani toa labi aron gu paunan jui ga api tam halai baro re. Pire namaro tuye tumali si gu toa ga tencha swa patani do aron ye alin tai khai mugu kanyabi me mati miu pire india minaro ye tong zan dai tu pi lai de tamja ga tu gu tu pian sai bi anai sa dabo ne kaisa sho toa ge ware. Dilo ne selai ye nao song kamaro Mahalachmi ne sari davi do tami ni au pian le song zi bi mati miu minda ji ga ro bega ne ji ga di zalan li ga le a song ta toa ge ware kamyang.